သွန်ဆဘိုးပါဝါထိုးလိုက်ပြီးမြောက်ဦးရီတ�င်းကနေပြီးတော့ချိန်ညာလိုက်ပြီး channel B ပြည်သက်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပြည်သက်ကြီးအခုတခါတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့သွန်ဆဘိုးဖန်ဝရန်းထိုးလိုက်တဲ့အကြောင်းလေးပဲဖြစ်ပါရယ်ခင်ဗျာပြည်သက်ကြီးသွန်ဆဆဆိုရနဲ့မြန်မာနိုင်ငံထဲမှာမသိရသူရှိမယ်လို့လည်းမထင်ပါဘူးเนาะဆယ်စုနှစ်နှစ်ကူးတိုင်အောင်လို့အောင်မင်းကြော်ကြခဲ့တဲ့မင်းသမီးဖြစ်ပြီးတော့အခုချိန်တည်းလဲသွန်ဆရဲ့ဆံကကြာမသွားပဲနဲ့အောင်မင်းနေဆက်မင်းသမီးတက်လာပဲဖြစ်ပါရယ်เนาะအဲ့လိုမျိုးအောင်မင်းမှုတွေများစုပ်ဖို့ပိုင်ဆိုင်ထားကြကြအောင်ပဲမြမဇေကြီးဂျီစောမင်းသမီးတွေမှာတရာအောင်အောင်ပဲဖြစ်ပါရယ်เนาะ သွန်ဆာကတူပောင်းတေယုဆောင်နဲ့ကရယ်တဲ့တိုင်ကိုလည်းစေယောကိုပါနေပြီးတော့တေယုဆောင်တတ်သူဖြစ်လို့အနုပညာနယ်ပယ်ထဲမှာလည်းချစ်ခင်သူတွေပေါများပါပဲ။သွန်ဆာကပြပွဲတွေတက်တဲ့တုန်းကပြပြီးတော့သူငယ်ချင်းတွေနဲ့သူနာမရှိနေတဲ့သူတွေအားလုံးကိုလည်းကြိုရွှင်စေခြင်းသူပဲဖြစ်ပါရဲ့နော်။သွန်ဆာကကြာစီအိုဆာကောင်နိုင်ကိုလည်းပြပြောင်းတေယုဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာလည်းနာမည်တစ်ခုကိုအခိုင်အမာရရှိတာပါပဲ။သွန်ဆာကအလှူတန်းလေးကိုလည်းရရောသူပြပြီးတော့မကြာခဏစုသလိုလည်းဘုံကြီးတွေနဲ့တက်ကြီးတွေကိုလည်းလှူဒါန်းပေးလေးရှိပါ යි ။ပရိသတ်တွေကိုလည်းအရင်ချစ်တဲ့သွန်ဆာကမကြာခဏစုသလို ပုံတင့်လေးတင်ပြရနဲ့ లై లై လွှင့်တာတွေကိုလည်းကြည့်လို့ပြည့်စုံသွားလေ။ပြည်လေးရဲ့ဘိုင်တွင်ကပဲတွန်ဆက်ကတက်ချ်ဖွားတူကိုပတ်ဆက်နေတဲ့စားစရာတွေတွားတူကြတော့ပြည်သက်ကျဝမ်းသားကြည့်လို့ဒီပုတ်တော့သူမရဲ့ Facebook စာမနာတပ်ပေါ်မှာလည်းဝင်မျှထားခဲ့ပါလေ။ပြည်သက်တွေကလည်းထုံလုံးရက်ကလေးကိုတဆင့်ပြန်လေး షే ကြပြီးတော့တွန်ဆက်လေလူများရဲ့ချစ်ခင်မှုတွေကိုပုံမှုရရှိလာခဲ့ပါလေ။ဒီနေ့မှလည်းတွန်ဆက်နဲ့ပတ်သက်ပြီးတော့တင်လေးတကူကအွန်လိုင်းပေါ်မှာတော်တော်လေးကိုခေရထားလို့နေခဲ့ပါလေ။တင်လေးကတော့တမတော်သားဆွဲ Facebook ကောင်ကနေပြီးတော့ပဲတင်ထားပေးဖြစ်ပါရခင်ဗျာ။ သွန်ဆက်ရောက်သွားဖို့ပြင်နေပြီတို့တရင်တည်ကြရရတယ်အ мян ဆုံးထိတ်ထိတ်ပဲဗါလို့တင်ထားပဲဖြစ်ပါရယ်เนาะဟုတ်ကဲ့ပါပရိသတ်ကြီးတရင်လေးကတော့သွန်ဆက်ဘုမနနလုံးလုံးကျန်လာတကယ်ပဲသွားဖို့ပြင်နေရလားတော့အတိအချမသိရသေးပါဘူးခင်ဗျာခတ်ဆောင်တင်းဆက်ပဲပြင်းတဲ့တရင်လေးကတော့ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲစစ်ကောင်စီကာနီးထုတ်ပြန်လိုက်တဲ့စစ်မှုဗဒမ်းမနီးအောင်ဦးတွေထောက်ဖို့လာပြီးရနောက်မှာတော့လူကြီးညာရှင်များပါမကြန့်ပြီတူတူရုများကလည်းမိမိနည်းနီစရလို့ပြောင်းနေပြီကိုတင်းလျှောက်နေကြတဲ့သူတွေများပြနေသလိုနီစရဤနီကျိနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကိုလီလန်မြို့စုံနဲ့သွားရောက်နေထိုင်ကြတဲ့သူတွေလဲ အလုံးများပြည့်လျှံရှိ ubar ဲခင်ဗျာဒါကြောင့်မယ့်အထိုင်ဝင်ကြည့်ကြုပ်ကပြီးကလေးရပိုင်းအတွင်းကပဲမြန်မာနိုင်ငံထဲကိုတရားဝင်ဝင်လာတဲ့သူဆိုရင်တော့ကြိုးစား ubar ဲဒါမှမဟုတ်ပဲအွန်လိုင်းကနေတရားမဝင်ခိုးဝင်လာတဲ့သူဆိုရင်တော့ဥပဒေအရအရေးယူပြီးတော့မြန်မာနိုင်ငံထဲကိုပြန်ပို့မယ်ဆိုပြီးအတိအလင်းကြေကြောထားခဲ့ ubar ဲခင်ဗျာဟုတ်ကဲ့ပါ Channel B ပြည်သက်ကြည့်တယ်နဲ့ပြန်လည်ကူူပြီးတော့တင်ဆက်ပေးလိုက်ရပါတယ်နော်နှုပညာတရင်လေးတွေကိုပေါ့ပေါ့ပါပါလေးကြည့်ချင်ရင်တော့ Channel B ကို Subscribe လိုက်နေခဲ့ဖို့လည်းမမေ့နဲ့နော်